Netflix ရ no, so ဲ့နောက်ဆုံးပေါ် sci-fi series ကပေါ့နော်။အမထွက်လာကဲနေရဂျိုပြီးတော့ hype တွေများတယ်လို့ကျွန်တော်ပြောပါအောင်ပါနော်။ဘာလို့လဲဆိုတော့အာဒီ original ဒီ story ကပေါ့နော်။ဘယ်ရလာလဲဆိုစာအုပ်တကြီးကလာတာပေါ့နော်။ဒီတရော author ဖြစ်တဲ့ဒီကျွန်တော် pronunciation မှားနေတော့ sorry ပါ။ Shi Qing Liu ဆ so ိုတဲ့ sorry Shi Qing Liu ဆိုတဲ့ဟာ sci-fi ဇာတ်ကြီးကနေလာတာပေါ့နော်။ဆိုတော့သူတို့တေးုပ်ပြီမာတယ်ပဲပေါ့နော်။ဒီအပိုင်း30လောက်ရှိတဲ့ ဒီ the series ကိုသူရိုက်ပြသွားပြခေါ့เนาะရုပ်ရှင်ຫນ້າမှာတော့ຖອຍລາເນາະແມ່ນရုပ်ရှင်아이디어 cancel သွားတယ်ບໍນະຫນ້າဘ ্লো ເພິເພບໍນະ parody sao series ກະໂຕຫັນເດຊູຍາໄດ້ sao ອຸມັນຈະໂລກຊິໂກອະວອດທີ່ວ່າຍາໄດ້ບໍນະຫນ້າປີວ່າ international ມາແລ້ວອ່າປະເທດທີ່ຈິຈິມັນມາຊິໄດ້ໂຕໃດຊິໄດ້ဆိုລະເຈົ້າເຮົາຢິນດີແດ່ເອນໍາເດໄດ້ໄປເຜີວ່າໄດ້ບໍນະວ່າແລ້ວໂຕອຍင်ດີ US ທໍລະຮາဘາຣັກໂອບາມາອະພາວິນບໍນະ ကျွန်တော်တို့ရဲ့အချက်ဆုံးဇူဇူလေ3 body problem နဲ့ပတ်သက်ပြီးတော့ဟိုဘယ်လိုပြောမလဲ fan ပဲပေါ့နော်။သူမိမသူတေယုတ်ပါကိုယူတာလားလားမသိဘူးဒါပဲဘယ်လိုပဲဖြစ်ဖြစ်ပေါ့နော်။သူကတော့အဲ့ဒီဟာဟို fan နဲ့ဆိုကျွန်တော်သိရမှာဆိုတော့3 body problem ဆိုတာဘာလဲ။ Okay ပြမောင်းသုံးနေတယ်ပေါ့နော်3 body problem ကို science ဘက်ကိုကျွန်တော်ရင်ပြောင်းအောင်ပေါ့နော်။အပေါ်ယံလေးပဲပြောရမှာနော်ဒါကတော့ဘာလဲဆိုတော့ astrodynamic ဆိုတဲ့ ဒီတက်မဲ့ပြညာဖြေပေါ့เนาะပြောမှဆိုလို့ချင်း एस्ट्रो ဆိုတာကအာဂါတာရဲတို့ပါညာတော့ပေါ့เนาะဒါတော့ एस्ट्रोडైనమిక్స్ ယ်မှာဟို classical အဲ problem တစ်ခုပေါ့เนาะအဲအဓိကဘာလဲဆိုတော့ပြအဲ3 body problem ဆိုတာက3 body ဆိုတာကဒီ celestial entity တွေပြောတာ celestial entity ဘာလဲဆိုတော့ကျွန်တော်အကောင်းဆုံးကျွန်တော်တို့ဥပမာပေးရမှာဆိုလို့ချင်းပြကျွန်တော်တို့ဒီ solar system မှာပေါ့เนาะ အဲအထ uh, no, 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 ွေထ um ွေ problem မှာဘာတွေတစ်ခုကနေမင်းပေါ့နော် sun ပေါ့နော်နောက်တစ်ခုကကြယ်ကျွန်တော်တို့ကဘာနောက်တစ်ခုကကြာတော့ကျွန်တော်တို့ပတ်နေတဲ့လပေါ့နော်ဆိုတော့ဒီ celestial entity ၃ခုပေါ့နော်အဲ့ဒီ၃ခုကတက္ကသိုလ်တို့ပတ်နေပြီးတော့သူတို့ရဲ့ co-binary gravitational force ရှိပြီးတော့အဲ့ဒီ gravitational force ကအဲ့ဒီ၃ခုဆိုင်သွားတဲ့အချိန်မှာသူတို့ရဲ့ဆွဲအားအနေပေါ့နော်သူတို့ဘယ်လိုမျိုး interaction တွေရှိလဲဘာလဲဆိုတာကိုကျွန်တော်တို့တွေ့ရတာပါဥပမာဆိုလို့ရှိရင်ဗားတွေဥပမာဘယ်လိုတည်လဲဆိုလို့ရှိရင် Agatha Christie တို့ပေါ့နော်လုံမယ်ဆိုလို့ရှိရင်ကျွန်တော်တို့ မဘဲကြိုကဘလိုဖြစ်သွားတယ်ဆိုလို့ရှိရင်ဘလိုဆွဲအားရှိတယ်တဲ့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်။ဘာလို့ကျွန်တော်ပြောရလဲဆိုတော့ဗျာဒီ series မှာတက်ဆိုင်တဲ့လူပြောရမလားပေါ့နော်။စာအုပ်မှာတော့ပိုတက်ဆိုင်တယ်ပေါ့နော်။ series မှာတော့အရင်ကြီးတော့ကျွန်တော်သိထားမိတော့မတက်ဆိုင်သေးဘူးပေါ့နော်။ But anyway အာကျွန်တော် series အကြောင်းကျွန်တော်ဆက်ပြောမှာပေါ့နော်။ဟာ series အကြောင်းကျွန်တော်ပြောမယ်ဆိုလို့ချင်း Netflix version ကပေါ့နော်။ပို့ပြီးတော့ internationally oriented ဖြစ်တယ်လို့ပြောရမလားပေါ့နော်။ ဘာလဲဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီဟာကဒီ the main အာစာအုပ်ကပေါ့နော်သူကတရုတ်စာရေးဆရာဖြစ်တော့တခြားမဟုတ်ဘူးဘေဂျင်းမှာ based ဖြစ်တယ်ပေါ့ဒါပေမဲ့ဒီမှာတော့မမယာလန်ဒန်မှာ based ဆေးပေါ့နော်ဆိုတော့ UK တရုတ်ပြည်ကနေ UK ကိုရောက်သွားတယ်ပေါ့နော်ပြီးတော့ casting ကလည်းပို့ပြီးတော့ international ဖြစ်တဲ့အာဟို actor တွေ actress တွေပေါ့နော်အင်းဒါ mean the media ကျွန်တော်တို့တုံနာတယ်နောက်ပြီးတော့ဒီမှာတစ်ခုဆက်မေးသားဖို့ကောင်းတာကဘာလဲဆိုတော့ဒီစာအာစာအုပ်မှာရောပဲပေါ့နော် TPO ပြမှာအဲ့ဒီ community အစိုးရအောက်ကမှာသူတိမောင်ချတုံးရဲ့ပေါ့နော်ဒီ chairman မောင်ရဲ့ခေဟောမှာပေါ့နော် community အဲ့ဒီအပိုင်းမှာညှိမနေဆက်ခံရတာလေမဟုတ်တာဖြစ်တာဘာညာဟို all over chaos ဖြစ်တာတယ်ပေါ့နော်ဒီဒုကရောက်ခဲ့တဲ့လူတွေဒုကရောက်ခဲ့တဲ့အကြောင်းတွေဘာညာတွေပါတယ်ပေါ့နော်ဆိုတော့အဲ့ဒါနေပတ်သက်လာလို့ရှိရင်ဘာလဲဆို Netflix TPO ကပို့ပြီးတော့ဟို nationalism ပို strong ဖြစ်တယ်ပေါ့နော်အမျိုးသားရေး site bot ပြင်ထန်တဲ့အဲတေ user တွေပေါ့နော်အထူးသဖြင့် internet user တွေပါ radiator တော့ပါညာနေပေါ့နော်သူတို့อ่ะဒီ Netflix series ကိုမကြိုက်ကြဘူးဘာလို့လဲဆိုတော့တေုပ်ပြေကိုတော်တော်လေးကိုမကောင်းတဲ့ scene မျိုးပြလို့သို့ပြီတော့ပေါ့နော်ဆိုတော့အဲ့လိုမျိုးနည်းနည်း drama လေးတော့ရှိတော့ရှိနေတာပေါ့ဘာ anyway အဲ3 bar တွေ problem ကဘာကိစ္စကြောင့်တော်တော်လေးမိုက်တာလဲဆိုလို့ရှင်ညာ it's mm the မျိုးပြောမှဆိုတော့တခါလေလို့ရှင်အရန် hard science ဖြစ်တဲ့ဟာပေါ့ဥပမာဆိုလို့ရှင် Netflix ရဲ့ dark ကိုပါညာတော့ပေါ့နော် အဲ့ဒါလည်းပတ်သက်လာပြီဆိုလို့ရှိရင်အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ပေါ့နော်ပြောကြည့်မှာဆိုပို့ပြီးအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်တချို့ကျွန်တော်တို့စာအုပ်တို့ဗားရော့ကနေပြီးတော့ Netflix ဆိုဗားရော့ไลฟ์ဗိုက်ရှင်ရိုက်ပြီးဆိုလို့ရှိရင် signs ဆိုဗားရော့ short အဲ့ဒီနည်းနည်းလေးပေါ့နော်ဒီလူတွေကိုခွဲခြားမဲ့နော်သူတို့နားလည်တာမလဲတာကိုခွဲခြားမဲ့ဟာကို short ပြီးတော့ပို့ပြီးတော့နားလည်လွန်မဲ့ဘက်ကိုသွား simplify ပို့လို့တာလည်းများတယ်ပေါ့နော်ဒီမှာကကြတော့သူလှုပ်ထားတဲ့ညအရတော့လှုပ်တဲ့လို့ကျွန်တော်ပြောလို့ရမှာဒါပေမဲ့အမစိုးဘူးပေါ့နော် plot ရဲ့ပင်းစင်ကတော်တော်လေးကို мян တယ် totally ဉာဏ်နဲ့ဆိုတာကဘယ်လိုပြောမလဲဆိုလို့ရှိရင်ဗျာသူကအချို့ hard sciences တွေဥပမာဆိုလို့ရှိရင်ဗျာအဲဘာသိမှမလဲဟိုဘယ်လိုပြောမလဲ geometry နဲ့ပတ်သက်လာပြီဆိုလို့ရှိရင်ပေါ့နော်ဒီဥပမာဆိုလို့ရှိရင် high dimension geometry ဘာလဲပတ်သက်လာပြီဆိုတော့ high dimension of geography ဘာလဲဆိုတော့ alien တွေဘာညာတွေအကြောင်းဒီ spoiler ပေါ့နော်ဒီထဲမှာပါတယ်ပေါ့နော်ပြီးလို့ရှိရင်ဘာလဲဆိုတော့ဥပမာ theoretical problem တွေဘာသိလဲဆိုတော့ society တက်ခုဗျာဥပမာ ဟိုလူတွေကဗောနော်သူတို့တွေအကုန်လုံးကစိတ်ချင်းစိတ်ချင်းစိတ်ချင်း link လာတယ်စိတ်ကြတဲ့အတော့ကြာမလို့ဟိုကျွန်တော်နဲ့ခင်ဗျားနဲ့စိတ် link နေတာဆိုလို့ရှိရင်ကျွန်တော်က바이ရက်ရဆိုတာမှန်ဆိုလို့ရှိရင်ဇကာပြောမှာဇကာပြောလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ပြောတဲ့ဇကာပဲခင်ဗျားယောမှာကျွန်တော်စိတ်ထဲကခင်ဗျားမမြင်နိုင်ဘာမဲ့ mentally link ဖြစ်သွားတဲ့အတော့ကြာမလို့ဗုဒ္ဓမလိန်လုံမြောက်ဗုဒ္ဓမလိန်လုံမြောက်တဲ့အတော့ကြာမလို့အဲ့ဒီ society တိကဘယ်လိုဖြစ်လာမလဲဘာလဲဆိုတော့အဲ့ဒီ theoretical ဒီလိုပဲ social economic နဲ့ science ဘာညာဘာညာလေအဲ့ဒီဟာတဲ့အငြင်းကြီးပါတယ်မလို့ဆိုတော့တောင်းနေပြတ်သက်လာလို့ရှိရင်တို့ ບໍ່ກໍຫນືລານະຄູ່ຊິເຫຼເລຈົນເຮົາເບີຍມາບໍ່ຫນາລະແລ້ວເຊື່ອອາເປສິນເລຟລູນີ້ເປສຊາວກະທຣີລໍຈີເລຈົນເຮົາທີ່ກະທຣີລໍຈີລູຊິໃນໂພໂພເລຊຊິນຊິມານະແມ່ອີ່ຫະເມນຊາວຕ້ອງອຸຊິແດບໍ່ຫນາເຊື່ອໂຊເອອະອີ່ຊາວແທ້ມາຜິດແດຮາໄດ້ອັນຍາຍີເອອັນຍາຍີແດມາໂຕລູກະອັດຕະນາຍົງອະຍາໂຊງດີຊີຣີແດມາປາອອງໂຈດາໄປເທມເດນົາບີໂລບິໂອມເຊລູຊິ ဟိုဆိုင်ယင့်ဆောင်မှာဟိုဖိမ့်ဖိမ့်တိုင်းထရယ်ဘာညာမဟုတ်ဘူ आ, းခဲ့တကယ်အကျူတကယ်လေဂျစ်တေမိတ်ဆိုင်ယင့်စင်ဘာညာတွေကိုအဲ့ဒီဟာတွေရောလေအာမနာဘဲတိုက်တဲ့လောက်ကွဋ်တိလောက်ဝှက်ထဲပြလေကျွန်တော်မြင်နေမှာเนาะဆိုတော့ကြည့်ရတဲ့လူတွေအနေနဲ့ကကြတော့ဟိုဒီအမြင်လုံးဝကိုဟိုအဖေမိလေးဖြစ်တယ်ဆိုလို့ရှိရင်တော့မှကြည့်လို့ရတယ်သူတို့အတတ်နိုင်ဆုံးရှင်းပြရတယ်ပေါ့เนาะအဲနည်းနည်းပတ်ပတ်နားရတဲ့လူတွေလည်း เลือมเนี่ยตีแต่ลูกတွေอ่ะแหละปို့ຢູ່ວ່າダーတူတူတူရှိတယ်ဆိုပြီသူတို့ကြည့်နေပို့ပြီးတော့ rewarding ဖြစ်တယ်ပေါ့เนาะဆိုတော့အဲ့ဒါတော်တော်လေး mind တယ်လို့ကျွန်တော်ວ່າတော့မြင်နေဒါပေမဲ့ overall ကပြောမှာဆိုလို့ရှိရင် show ထဲမှာက so many things are happening အများကြီးဖြစ်တယ်နောက်ပြီးတော့ story beat point နေ story plot point နေပါညာတယ်အများကြီးပဲဆိုတော့ပြောပါဆိုလို့ရှိရင်ဘယ်သူอ่ะ main character လို့မှန်းအောင်ကျွန်တော်တကယ်တမ်းပြောပါဆိုလို့ရှိရင်ပြောအခက်တယ်ပေါ့เนาะဆိုတော့ main character တယောက်ရွေးပါဆိုလို့ရှိရင်ကျွန်တော်အစအကြီးကြည့်မြင်ရတဲ့ အဲမ uh, uh, ေမေလိပြောမယ်ဆိုလို့ရှင်ဘနေတစ်ဝောင်ရဲအာဆောင်းဒ်ကာရက်တာပေါ့နော်ရှီလို့ခေါ်ရဆုံးကာရက်တာပေါ့သူကတော့တရုတ်ပဲဒါပေမဲ့ဟိုလန်ဒနာပေါ့နော်လန်ဒနာမှာမနေလေဗြိတိရှ်စစ်တီဇန်ပေါ့ဗျာသူကဘာလဲဆိုတော့ကျွန်တော်တို့ audience နဲ့ရှင်မယ်ဆိုလို့ရှင် relatable ဖြစ်ဆုံးကာရက်တာလို့ကျွန်တော်အရထင်နေပေါ့နော်ဘာလဲဆိုတော့ဟိုသူကဗျာဒီ case ကိုဘာမစ joiner ဘာလဲဆိုတော့ဗျာဒီဟို scientist တွေပေါ့နော်တော်တော်မြတ်မြတ်ဒီအစိမ့်လဲပေါ့ scientist ဘယ်လိုပြောမလဲ और हाई रैंकिंग ဖြစ်နေပါတော့ဟိုအဖွဲ့အစည်းတွေဟို company ပဲဖြစ်ဖြစ်ဟိုအစိုးရပဲဖြစ်ဖြစ်တော့တော်တော်လေးကိုတက်မိုးထားတဲ့ scientist တွေကအကောင်လုံကယူတုတို့လို့ဖြစ်သွားပြီအကောင်လုံကိုယ့်အကောင်ကိုတက်သေးလိုက်တာဆိုတော့အများကြီးလို့တက်သေးတော့ तू ကဒီ case ကို तू က like နေတာဗောနောအဲ့ဒီ case ကို like နေနေသူကြည့်ရမှန်းဆိုလို့ချင်အများထဲမဲ तू က normal person ပဲပြားဒါမဲ့အများထဲမဲမ तू ကအများနဲ့ဟိုညနေပြင်မှန်အပြင် lane more ban နောက်ပြီးတော့ဘာလည်းဖြစ်နေမှန်းမသိဘူးဘာလဲဆိုတော့ is arabic league လို့ပြောမှာပေါ့เนาะဘာလဲဒီလိုမျိုးဖြစ်ပြနေလေဟာတွေကတိမပညာရှင်နေတိတ်ပန်းဟာတွေဟိုဘာတွေညာတွေပေါ့เนาะနောက်ကြတော့မှာပဲသူကရေတာမန်ရဲလို့လာထင်ရပဲမယ်သူရဲ့อืมဒါစပွိုင်လာတော့ကျွန်တော်မပြောတော့သူရဲ့သူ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 ရဲတက်ဘွဲအထက်ပို့ပြီးတော့အဲအမိန့်လိုက်နာတဲ့အဖွဲတစ်ပွဲရှိတယ်ပေါ့เนาะဆိုတော့အဲ့ဒီမျိုးအဖွဲတစ်ပွဲရှိတယ်မှာဆိုတော့ anyway ကျ so is talk, so ွန်တေ so so ာ်ခုနကပြောခဲ့တဲ့အတိုင်းပဲမဟုတ်နော်အဲ့ဒီဟိုဆိုဆိုင်လို့တည်နေမှာမဟုတ်နော်အဲတော်တော်လေး note ပေါ်ပြည့်တော်တော်လေးနာမည်ကြီးတယ် physics ပေါ့နော် physics ပညာရှင်ပေါ့နော်သူကဖြစ်လာပြီးတော့အဲ့ဒီဆိုဆန်လေးဖြစ်လိုက်ဖြစ်သွားတော့သူ့ရဲ့တပည့်တွေပေါ့နော်တပည့်တွေအကုန်လုံးစုံကြပြီးတော့အဲ့ဒီဆိုဆိုင်နဲ့ပတ်သက်ပြီးတော့ related ဖြစ်နေအောင်စာတွေ့တယ်ပေါ့နော်စာတွေ့ရင်စာတွေ့ရင်နေမြားဘာတွေထပ်ကြိုးပန်းတက်လဲဆိုတော့ဗျာကျွန်တော်တို့အဲ trailer တော့ပညာတော့မမြင်ရအောင်ဗာလဲဆိုတော့ count down တစ်ခုမြင်ရတယ်ဆိုတော့ count down တစ်ခုမြင်ရတယ်ဆိုတော့ဗာလဲဆိုတော့အော်ဂီဆိုတဲ့ character စမြင်ရတာပေါ့နော် ပြီးတ so, ော့ Jane နဲ့နောက်ပြီးတော့ Jack ဆိုတဲ့ character နှစ်ယောက်အောင်သူတို့ကစပြီးတော့ဒီ virtual reality game တော်တော်လေးကို realistic ဖြစ်တဲ့ virtual reality game ကိုစပြီးတော့ဆော့တယ်ပေါ့နော်အဲစပြီးတော့ဆော့ပြီးတော့ပြောမယ်ဆိုလို့ချင်းသူတို့က game ဆောင်းချောင်းချောင်းနဲ့ဗာလဲဆိုတော့ဒီဟာကတာမန် game တစ်ခုပဲမဟုတ်ဘူး recruit လုပ်တာဆိုတော့ဒီ virtual reality game နဲ့ပတ်သက်လာလို့ချင်းပေါ့နော်ကျွန်တော်ပြောရမှာက series ရဲ့ arranger တစ်ခုလို့ပြောလို့တော့ရတယ်ပေါ့နော်ဗာလဲဆိုတော့ဟို CGI ကိုလုံးဝအောင်ပါပေါ့နော်ဟို blue มั้ย cgi อู้ลงมาเลยโซราก็เลยเปียอืมจนติ้นน้ําไม่เลยป่ะเนาะบาเลยสรอดีตะเกเรนจิไล่มั้ย solution เปียตะเกส่าอแท้ก็เยรได้ไอ้ตอนออทอเรลิสติกบาญาไอ้โนเหมือนลงแมะไอ้ตอนนั้นลงแมะ solution cgi budget เนี่ยเนี่ยลောက်ๆลောက်มาไม่ออกสรอหูไม่ผิดไหนหมดเลยจนเราเทนนะป่ะเนาะสรอไอ้ Virtual Reality Segment โจาะไว้ลูกยะลาสรอเลยยะไม่ยะโนเหมือนผิดนี่นะป่ะรู้ผิดเลยสรอเปียส่าอแท้มา solution အဲ့ဒီ CGI ဒီလို့တဲ့ဒီ virtual reality game segment ကပေါ့နော်အဲ့ဒီမှာ like theoretical harder ကိုစာရေးစရာအမှဒါမလုပ်ပြီး explore လုပ်တယ်ဥပမာဆိုလို့ချင်းညာဆိုတော့ဒီအဲ virtual reality game တခုလိုမျိုးဖြစ်တဲ့အကြောင်းမဟုတ်ဘောနော်ဒီ planet တခုကပေါ့နော် sustainable life ဖ라ဖြစ်တယ်အဲ့ဒီ planet တခုကနေ၃လုံးကိုပေါ့နော် solar ဒီဒီဒီဘယ်လိုပြောမလဲ supernova ၃လုံးကို ပတ်နေရတယ်ဆိုလို့ရှိရင်အဲ့ဒီ repetitional 3 body problem เนาะ okay အဲ့3 body problem အဲ့ဒီဟာမှာကိုကပတ်နေ啊အဲဂျာထဲမှာမိနေတယ်ဆိုလို့ရှိရင်ဘယ်လိုမျိုးဘဝကဖြစ်မလဲဆိုတော့ဟာရဘာ냐လဲ explore လုပ်တယ်ပေါ့เนาะ okay အဲ့တော့အဲ့လိုမျိုးအဲ့လိုမျိုးအရာဖြစ်တဲ့အဲ့လိုမျိုးဒီ segment တစ်ခုဖြစ်တဲ့အဲ့ဒါကြောင့်မလို့ပေါ့เนาะ show creator တွေကလည်းအဲ့ဒါကို skip လုပ်လို့မရဘူးဆိုတော့အတတ်နိုင်ဆုံးတို့လို့တော့လုပ်တာဒါပေမဲ့အာမြင့်ချက်လို့ပြောမင်းမယ်ねကျွန်တော်တို့ခွင့်လုပ်ပြီးလို့ရာကြည့်လို့ရတယ်ပေါ့เนาะဟိုဘယ်လိုပြောမလဲအရင်းဆိုဆိုဘဝကြီး ဟို flash level တော့ bar level တော့ ps2 ps3 error graphic တိလောက်တော့မဟုတ်တော့မဟုတ်ဘူးဒါပေမဲ့ဟို program နည်းကြီးလဲလို့ကြည့်ရင် quality ကနည်းနည်းလေး jarring တော့ဖြစ်တော့ဖြစ်တယ်မို့နော်အဲ့ဒါလေးတော့ရှိတယ်ဆိုတော့ overall ကကျွန်တော်အမှတ်ပေးရမယ်ဆိုလို့ရှိရင်တော့ season 1မှာရှိတဲ့အတွက်ကြောင့်မလို့တော့ပြောရတော့ခက်တော့ခက်တယ်ပေါ့နော် I mean like ဟို dark to bar လောက်တော့တကယ် sci-fi တကယ် hardcore sci-fi သမားတွေအဲ့လောက်တော့ကြိုက်မလာတော့ကျွန်တော်တော့မသိဘူးနော်ဒါပေမဲ့ generally အကြ sci-fi သမားတွေရော general audience ရော ကြိုက်မယ် series တစ်ခုလို့ကျွန်တော်ကတော့ထင်တာပေါ့နော်တမင်ကျွန်တော်နေ့ကြိုက်တယ်ဆိုတော့လေဒီဂျပန်တွေနေစိတ်ဝင်စိတ်ဝင်စားမှာပေါ့နော်ဒါပေမဲ့ဟိုအဲ့လိုမျိုး science တွေနေတိုက်ပြီးဟောမဖြစ်ဘူးဆိုရင်တော့မှဒီဘယ်လိုပြောမလဲ mystery thriller အဲ့လို detective စုံနောက်လိုက်စုံထောက်ညာရတဲ့បာညာဆိုတဲ့ aspect လေးတွေရှိတော့လေကြိုက်ကြိုင်မှာပေါ့နော်ပြောလို့ရမှာဒါပေမဲ့ကျွန်တော် rating ပေးရမယ်ဆိုလို့ရှိရင်8.5အတော့10တော့လို့ကျွန်တော်ကတော့ပေးချင်ပါတယ်ဆိုတော့ပရိသတ်တွေအနေနဲ့ဒါကြည့်ပြီးဝါပေးလို့ရှိရင် ဘယ်လိုလဲပါလဲပေါ့နော်ဒါအားဒါထုံတန်းလာကြတော့ comment အောက်မှာဆွေးနွေးလို့ရတာပေါ့နော်ဒီခုပဲရှိရကျွန်တော်အတတ်နိုင်ဆုံး spoiler ရှောင်ဖို့ကျွန်တော်ရှောင်ပြီးတော့ကျွန်တော်ပြောထားတယ်ပြောရတဲ့အကြောင်းမဟုတ်လို့အောက်မှာရေးပြီးဆိုလို့ရှိရင် spoiler ကြောင်းမေးမယ်ပြောမယ်ပါညာဆိုလို့ရှိရင်တစ်ချက်တော့ you know ဟိုတစ်ချက်တော့ထိမိတော့ပြောကြပါလို့ကျွန်တော်မျှတရែកခံကြပါလားပေါ့နော်ကဲအဲအဲ့ဒါဆိုလို့ရှိရင် America ပြည်မှာအဖေယေဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကျွန်တော်ဗီဒီယိုကြိုက်တယ်ဒီ series ကြိုက်လို့ဆိုလို့ရှိရင်အဲကောင်ကတော့ကျွန်တော်မပြောတော့ကြတော့တမျိုးတော့ဖြစ်နေတယ်ပေါ့နော် Like comment subscribe man share အဲ့ဒါလေးရရှိတယ်ပေါ့เนาะအဲဒါရှိအောင်မလဲကိုကြီးပြီးတော့ဗကြံသွင်းလဲကျွန်တော်အတတ်နိုင်ဆုံးဒီဗီဒီယိုလေးထပ်ပေါ်တော့ကြိုးစားမှာပေါ့เนาะဆိုတော့ကျန်ဒီလိုတော့မပြေဘူးဒါပေမဲ့နှင်းရတပုတ်လောက်၃ရက်တပုတ်လောက်တော့ try တော့မှာဘယ် anyhow okay yeah bye bye ဘယ်လောက်စစ်ဘယ်လောက်စစ်ဘာကျွန်တော်လည်းနှဲ့တဲ့ပါလို့ပြောအောင်လားနှဲ့တယ်မကြတယ်လာကြိုးပြီးပြောလိုက်ဘာနှဲ့တယ်ပါ